အရှိသကိုင်းဒီကရွှေရည်စိတ်18ဆုငွေရည်စိတ်6ဆုမမစိုးစနာထုလဲစုကဲဒီပြိုင်မှုတယ်လေပြီးတော့မမယတနာအုပ်လဲပြိုင်မှုတယ်ခုခေတ်မှာလာမဟိရဝင်ပြိုင်ရင်တော့ဟိုပါပညာရှင်တဲ့ဝင်ပြိုင်မှာဘာလို့ဆိုတော့ကျောင်းတွေကလည်းပြီးပြီလေအသက်အရွယ်တခုကလည်းတကယ်30ကျော်40နဲ့နီးနေပြီဆိုတော့ဒါပညာရှင်တဲ့ဝင်ပြိုင်ရမယ်ဝင်ပြိုင်လို့ရှိရင်တချင်းတွေတော့တော်တော်ခက်တယ်ပေါ့နော်အဲ့အရာတွေမနေကြိုးစားရမယ်နောက်ပြီးတော့အခုပြောလို့တော့မရဘူးခုကကိုယ့်ထက်ကောင်းတဲ့သူတွေကရှိနေတာဆိုတော့လေအဲ့တော့အနိုင်နဲ့ပိုင်ထားတာပေါ့နော်မပြိုင်ရတော့ပါဘူးကောင်းရဲ့ငောင်းကတူတောင်းမှတ်လို့အရှိသကိုင်းဒီကရွှေတစိ18ဆုငွေတစိ6ဆုဘယ်လိုဘယ်လိုကြိုးစားလဲဆိုတော့မှန်တကယ်ကတော့ပြိုင်နာများသွားတာပေါ့နော်အဲတချင်းဆိုမှဆိုလို့ရှိရင်မဟာဂီတကာလာပေါ့ဓမ္မတီအဲ3ဘာသာပါတယ်နောက်ပြီးတော့ပတလာလည်းအမှတီးတတ်တယ်နောက်ပြီးတော့ဆိုင်ဝိုင်းပေါ့နော်အဲဆိုင်ဝိုင်းလည်းတီးတတ်တယ်အဲ့ဒါဆိုတော့5မျိုးပြိုင်တယ်အဲ5မျိုးပြိုင်တော့တနှစ်ကိုဟို4ဆုလောက်ကရွှေတခါတလေ3ဆုလောက်ကရွှေအဲအဲ့လိုဆိုတော့အဲ့မှာအတူများထက်ကအဒီနှစ်ခုပေါ့နော်နှစ်ဘာသာထူးသွားတာပေါ့အဲ့ဒီတော့ရွှေတစိကများသွားတာပါဆိုကဲဒီရထလာဆိုရင်မမစိုးစနာထုတ်လဲဆိုကဲဒီပြိုင်မှုတယ်လေအဲမမလည်းရပူတယ်နောက်ပြီးတော့မမယတနာအုပ်လဲပြိုင်မှုတယ်အဲဒါမမတို့လည်းပါတယ်နောက်ပြီးတော့မမသူစာအောင်တို့အဲဒါလည်းမမတို့ကလည်းရွှေတစိတူတို့လည်းအဲ18ဆု18ဆုလောက်တနေအဲ့လောက်ရတယ်အဲ့ဆိုတော့ဒါမမသူစာတို့ကလည်းရွှေတစိတည်ရခဲ့တယ်ဆိုတော့တော်တော်များများရှိပါတယ်ဝိုင်းလာမင်းအောင်တို့ခုနောက်ပိုင်းဆိုလို့ရှိရင်မြန်မာလေးမေတ္တာဆွေတို့မြန်မာလေးမေချစ်သက်တို့ဒါတွေကဆိုကဲဒီရလေတက်လာတာဆိုတော့တကယ်ကိုအခြေခံခိုင်မမနဲ့ပေါ့နော်အခြေခံနေစတက်လာတော့ကြတော့ဒါပြည့်သက်ရဲ့ဟိုအခုချိန်မှာဆိုလို့ရှိရင်ပေးကြတယ်ပေါ့နော်အဲ့တော့ဆိုကဲဒီကတကယ်တက်လာတဲ့အဆိုရှင်တွေကအများကြီးပါပဲဟုတ်ကုကေမာလာမဟီရိုဝင်ပြိုင်ရင်တော့ဟိုပညာရှင်တဲ့ဝင်ပြိုင်မှာဘာလို့ဆိုတော့ကျောင်းတွေကလည်းပြီးပြီလေအသက်အရွယ်တခုကလည်းတကယ်30ကျော်40နဲ့နီးနေပြီဆိုတော့ဒါပညာရှင်တဲ့ဝင်ပြိုင်ရမယ်ဝင်ပြိုင်လို့ရှိရင်တချင်းတွေတော့တော်တော်ခက်တယ်ပေါ့နော်အဲ့အရာတွေမနေကြိုးစားရမယ်နောက်ပြီးတော့အခုပြောလို့တော့မရဘူးခုကကိုယ့်ထက်ကောင်းတဲ့သူတွေကရှိနေတာဆိုတော့လေအဲ့တော့အနိုင်နဲ့ပိုင်ထားတာပေါ့နော်မပြိုင်ရတော့ပါဘူးလို့တိုင်းနေရတယ်ကိုပြိုင်လို့ရှိရင်သိရမလားဟိုကြည့်နေကြမှာလေအမှတ်ကဘာလို့ဆိုတော့ဟိုဘာလဲဟုတ်တယ်အဲ့လိုဆိုတော့တေးကြပါလေရှုံးမှာအဲ့တည်းမပြိုင်တော့ပါဘူးလို့အလူငယ်တွေပြိုင်မှုတော့တိုက်တွန်းတယ်ဘာဖြစ်လို့လဲဆိုတော့လေအဲဒီရဲ့ဟိုပေါ့မဟာဂီတအခြေခံပိုင်းမှာကိုအနုပညာဆက်လုပ်မယ်ဆိုလို့ရှိရင်ဒါတွေဒီမဖြစ်မနေတတ်ထားရမှာပေါ့နော်တတ်ထားရမှာဖြစ်တဲ့အနုပညာလမ်းကြောင်းပေါ်ရှောက်မယ်ဆိုလို့ရှိရင်ဒီအစိုးကရေးဒီပြိုင်ပွဲမှာဝင်ပြီးတော့အမှန်တကယ်တော့ဒိုင်လူကြီးတွေပညာရှင်ကြီးတွေရဲ့အစ်စာမွေးပွဲအစ်ခံလိုက်တာပေါ့နော်အဲအတက်ထမတော့35မှာအခုရွှေတသိရပြီ15-20တက်ရတယ်လေအဲ့တော့35အခြေခံမှာကောင်းသွားပြီအဲ့တော့15-20မှာလည်းရွှေတသိရပြီးတော့အခြေခံကောင်းသွားပြီအစ်မြင့်ပညာအဲ့တော့အစ်စင်အခြေခံမှာစာမွေးပွဲတွေစစ်သွားတဲ့အတွက်ဟိုးထိတ်ဆုံးပညာရှင်ရောက်သွားပြီရောက်သွားသည်ထိပေါ့နော်အဲအဲ့လိုမျိုးစူးစမ်းပြီးတော့ရွှေတစိတ်တွေရခဲ့မယ်ဆိုလို့ရှိရင်ပို့ပြီးတော့ဟိုဘယ်လိုပြောရမလဲအစိုးပညာဘိုင်းမှာအထောက်အကူဖြစ်တယ်နောက်ပြီးတော့ဒီရဲ့မြန်မာမှုမြန်မာဟန်တွေကဘလောက်တိခက်ခဲတယ်စီးနေဝါနဲ့ဘလို့ဆိုရတယ်ဆိုတဲ့ပေါ့နော်အကွက်ကြကြအဲဘလောက်တိခက်ခဲတယ်စကလုံးထားသူကစပေါ့နော်အဲအဲ့ဒါပို့ပြီးတော့အစိုးတော်လောကမှာဒီမြန်မာအတန်းကိုစုံမယ်ဆိုလို့ရှိရင်ပို့ပြီးတော့ခိုင်မာတယ်နောက်ပြီးတော့ဟိုပေါ့ပညာရေးပြည့်ဝတယ်လို့ပြောရမှာပေါ့နော်အဲအဲ့အတွက်တိုင်းလူကြီးတွေရဲ့အစ်ဆီဟိုအမေမြန်းနေပေါ့နော်အဲစစ်ဆောင်မွေးမွေးကိုဖြည့်တင်းတယ်လို့တော့အမှမြင်ပါတယ်ပို့ပြီးတော့တိုးတက်တယ်ပေါ့နော်ဟုတ်ကဲ့အခုရရှိခဲ့တဲ့စုစုစိတ်လေးပုံမှန်တော့ပြန်ကြည့်လိုက်ခင်ဗျာအမြင်လဲကိုယ့်ရဲ့ကြိုးစားမှုတွေနဲ့ကိုယ်ကိုယ်တော့ဘာမှမရှိဟုတ်ကဲ့အမြဲတမ်းဂုဏ်ယူပါတယ်ဘာလို့လဲဆိုတော့အော်ဒီခုနှစ်နှစ်သမီးရမချွန်စပြိုင်တာဆိုတော့လေအဲအရန်ကိုဟိုမချွန်လေးတို့ဆိုလို့ရှိရင်သခိုင်းတိုင်းကနေစပြိုင်တယ်အများကြီးပဲဟိုပေါ်ကြော်ဖြဲရတာတိုင်းနယ်ပြည်နယ်14ခုမှာဟိုပေါ်တချို့ဆိုလို့ရှိရင်ရန်ကုန်တိုင်းအကြီးတိုင်းတွေပေါ်ရန်ကုန်တိုင်းနဲ့မန္တလေးတိုင်းကဆိုလို့ရှိရင်2ယောက်တက်ခွင့်ရတယ်သခိုင်းတိုင်းမှာဆိုတယောက်တည်းနောက်ပြီးတော့ထပ်ပြီးကချင်ပြည်နယ်တို့ကရယာပြည်နယ်တို့ကတယောက်တည်းစီပဲတက်ရကြတာလေအဲ့တော့တိုင်းကြီးက2ယောက်ပါတယ်အဲ့တော့တိုင်းနယ်ပြည်နယ်14ခုရှိပေမဲ့16ယောက်ပြန်ရတယ်ပြန်ရတဲ့အချိန်မှာတကယ်ကိုလေဟိုအရန်ကိုတော်မပေါ့နော်ဒီလိုဟိုပေါ့နေရာမျိုးရောက်တာဆိုတော့အရန်ဟိုဘလိုပီတိဖြစ်တယ်ကိုဒီစုတွေငငယ်ကအခုဆိုလို့ရှိရင်ချုံလေးအမှန်တမ်းပြောရင်တိတ်မတော်တော့ဘူးပေါ့ဒါပေမဲ့ကျမကြီးမကောင်းတာလည်းပါတယ်အဲ့ဆိုတော့တခါတလေမတော်ဘူးလို့ကိုခန်းစားတယ်ကျော်အိုးငငယ်ငယ်ကတော့တော်ခဲ့တာပဲလွတ်ခဲ့တာပဲဆိုတော့ဟိုငငယ်ရဲ့အားရခဲ့တဲ့ဟာလေးတွေပြန်တွေးလိုက်လို့ရှိရင်ကျင်းတဲ့ပီတိဖြစ်မိတယ်ဒီအချိန်မှာတော့ကဲမတော်ရင်လည်းနေပါစီလေးပေါ့နော်အဲ့အဲ့လိုမျိုးလေးပေါ့ဟုတ်ကျင်းတတ်ပါတယ်ဟုတ်